ဆက်လက်ပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရုံမှာမုတ်သုံးလေအားနည်းနေပါတယ်။ဒီနေ့ညနေထိခန့်မှန်းချက်ကတော့ကချင်ပြည်နယ်မှာနေရအနှံ့ပြားအကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့တနင်္လာရီတိုင်းဒေသကြီးတို့မှနေရာစိတ်စိတ်ရှမ်းပြည်နယ်ချင်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှနေရာကျဲကျဲနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှနေရာကွက်ကြားမှုထစ်ချုံရွာပါမယ်မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်မှအသင့်တင်ရှိပါမယ်နောက်နှစ်အတွက်ခမန်းချက်ကတော့တနင်္လာရီတိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှမိုးပေါ်လာနိုင်ပါတယ်မှတ်သားဖွယ်ရာမိုးရေချိန်တွေကတော့ခန်းဒီမြို့မှာ 3.4 လမ်းမမော်တော်မှာ 3.19 လမ်းမမော်လိုက်မြို့မှာ 2.91 လမ်းမ၊မိမြို့မှာ 2.66 လမ်းမ၊ဖလန်းမြို့မှာ 2.14 လမ်းမနဲ့မြစ်ကြီးနားမြို့မှာ 2.33 လမ်းမတို့ဖြစ်ကြပါတယ်။အနီးဒွိုင်းရန်ကုန်မြို့နဲ့အနီးဒွိုင်းနဲ့မင်္ဂလိမြို့နဲ့အနီးဒွိုင်းတို့အတွက်ဒီနေ့ညနေထိခန့်မှန်းချက်ကတော့နေရာကွက်ကြားမှုထစ်ချုံရွာပါမယ်။